ကမ္ဘာချန်ပီယံဆုအတွက်ဘရာဇီးတို့ပြန်လာခဲ့ပြီလားအုပ်စုစီရဲ့အုပ်စုနောက်ဆုံးပွဲစဉ်တွေမှာတော့မော်ရိုကိုတို့ပြိုင်ပွဲဟီတီရဲ့မထင်မှတ်တဲ့တုံ့ပြန်ကစားမှုကြောင့်ခက်ခဲကစားပြီးနောက်ရဂိုးရဲ့အနိုင်ရနေချိန်မှာပြိုင်ပွဲဘရာဇီးသင်းကတော့ရီစတာဘီဒီစီရဲ့ဂျူနီယာရဲ့ခြေစွမ်းပြောင်းမှုနဲ့အတူစကော့တလန်သင်းကို3ဂိုးပြတ်တဲ့အနိုင်ယူပြီးအုပ်စုစီရဲ့ပထမနေရာကိုသိမ်းပိုက်နိုင်ခဲ့ပါတယ်ဒီရလဒ်ကြောင့်စကော့တလန်အသင်းအနေနဲ့အကောင်းဆုံးအုပ်စုတတိယနေရာကနေရှုံးထွက်အဆင့်ကိုတက်လန်းနိုင်မဲ့မျှော်လင့်ချက်ကအတော်လေးကိုရေတပါးမှလည်းစိုးရိမ်စရာအခြေအနေဖြစ်သွားခဲ့ရပါတယ်။မော်ရိုကိုရဲ့အဖွင့်ပွဲစဉ်တုန်းကခြေစွမ်းနဲ့ပတ်သက်ပြီးဝေဖန်မှုတွေအများကြီးကြုံတွေ့ခဲ့ရတဲ့အန်ဆယ်လော့တီရဲ့ဘရာဇီးကဟေတီနဲ့စကော့တလန်တို့ကစားတဲ့ပွဲစဉ်တွေမှာတော့ပုံစံကောင်းတွေကိုဇက်တိုက်ပြသပြီးပေးကိုမဲ့အနေထားနဲ့ရှုံးထွက်အဆင့်ကိုတက်ရောက်သွားနိုင်ခဲ့တာဖြစ်ပါတယ်။စကော့တလန်မျိုးသားဘောလုံးအသင်းတစ်ပိုင်းမှာပထမဆုံးချိန်ဖြစ်ကမ္ဘာပလားရှုံးထွက်အဆင့်ကိုတက်လန်းနိုင်မဲ့အခွင့်အရေးကတော့အခြားအသင်းတွေရဲ့ရလဒ်ပေါ်မှာပဲမူတည်နေပါတော့တယ်။အခုဝဲရှုံးမှုကြောင့်သူတို့ရဲ့ဂိုးကွာချက်က -3 ဖြစ်သွားခဲ့ပြီးနောက်ကရိုက်တာပြည်နယ်ချာလော့တီမှာရှိတဲ့သူတို့ယာယီတဲခိုးတဲ့စကတ်ကိုပြန်သွားပြီးပါပဲ32သင်းအဆင့်ကိုတက်ရောက်ကိုရမယ့်အခြားအုပ်စုပွဲစဉ်တွေရဲ့ရလဒ်တွေကိုစောင့်ကြည့်ရမယ့်အခြေအနေဖြစ်ပါတယ်။ယနေ့ပွဲစဉ်မှာနေပါတယောက်ဒုတိယပိုင်းမှာလူစားဝင်ကစားသမားအဖြစ်ဝင်ရောက်လာခဲ့ပြီး3နှစ်အတွင်းပထမဆုံးချိန်အဖြစ်ဘရာဇီးအသင်းအတွက်ကစားပေးခဲ့ပါတယ်။နီးပြအန်ဆယ်လော့တီရဲ့အသင်းအတွက်တော့ဒါကအားရစရာပွဲစဉ်တွေဖြစ်ခဲ့ပေမဲ့ပွဲစပိုင်းမှာအမှားများသောကျူးလွန်ခဲ့တဲ့စကော့တလန်အတွက်တော့စိတ်ပြက်စရာညတိကျဖြစ်ခဲ့ပါတယ်။စကော့တလန်တော်ရဲ့ပေါ်စားမှုကိုခွဲအောင်ယူပြီးဘီဒီစီရဲ့ထူတရာကပထမပိုင်းမှာလည်းဘရာဇီးအတွက်ဥဆောင်ကို2ဂိုးကိုသွင်းယူပေးခဲ့သလိုပွဲကစားခြင်းမိနစ်60မှာလည်းမန်ကစားသမားဘရာဇီးရဲ့ကိုညာကအသင်းအတွက်တတိယမြောက်အနိုင်ဂိုးကိုသွင်းယူပေးခဲ့ပါတယ်။ဒီဂိုးကကိုညာအတွက်တော့ကမ္ဘာပလားတတိယမြောက်သွင်းဂိုးဖြစ်ပြီးသူကအန်ဆယ်လော့တီရဲ့ဘရာဇီးအသင်းမှာပွဲပြကစားသမားအဖြစ်ထိုက်တဲ့ခြေစွမ်းကိုပြသနိုင်ခဲ့တာဖြစ်ပါတယ်။စကော့တလန်ရဲ့ပွဲစဉ်မှာသွင်းဂိုး2ဂိုးပိုင်ဆိုင်ခဲ့တဲ့အသက်25နှစ်အရွယ်ရီယာဘီလီစီရဲ့ဂျူဒီယာကကမ္ဘာပလားအုပ်စုပွဲစဉ်3ပွဲစလုံးမှာဂိုးသွင်းယူနိုင်တဲ့9ဦးမြောက်ဘရာဇီးကစားသမားဖြစ်လာခဲ့ပြီးဘရာဇီးခံကစားသမားတွေဖြစ်ကြတဲ့ဂျာစီယိုရိုမာရီယိုရိုလန်ဒိုဒါဇူရီနဲ့ရီဘယ်တိုတို့ရဲ့ဆရင်စီးနဲ့ကိုဝင်ရောက်သွားနိုင်ခဲ့တာဖြစ်ပါတယ်။ထူးခြားချက်ကတော့ဘရာဇီးသင်းရဲ့တက်စစ်ကစားသမားတွေအဲ့လို3ပွဲဆက်တိုက်ဂိုးသွင်းတဲ့စက်ကြီးကိုတင်တိုင်ခဲ့တဲ့ပြိုင်ပွဲတိုင်းမှာဘရာဇီးတို့ကကမ္ဘာပလားချန်ပီယံဖြစ်ခဲ့တာဖြစ်ပါတယ်။ဘီလီစီရဲ့ဂျူနီယာအတွက်တော့ရီယယ်ဘတ်တစ်အသင်းမှာလက်တွဲခဲ့တဲ့ဆရာဟောင်းအန်ဆယ်လော့တီဘရာဇီးသင်းကိုလွန်ခဲ့တဲ့73လကစတင်ကြိုက်တဲ့ဂရဲကလဲစီအသင်းမှာသူ့ရဲ့ခြေစွမ်းကတိကျတာကိုပြောင်းလဲထုတ်တက်လာခဲ့တာဖြစ်ပါတယ်။အရင်ဘရာဇီးနေပြရဲ့လက်ထက်မှာ39ပွဲကစား6ဂိုးပဲသွင်းတိုင်ခဲ့တဲ့သူကအန်ဆယ်လော့တီရဲ့လောက်ကိုရောက်ရှိလာပြီးတောက်ပဲပါတော့73ပွဲမှာ9ဂိုးအထိပြုလုပ်ထားနိုင်ခဲ့ပြီဖြစ်ပါတယ်။အန်ဆယ်လော့တီကသတင်းတောက်တွေကိုကျွန်တော်တကယ်ကိုဝမ်းသာပြီးဖြစ်ရပါတယ်။ဘီလီစီရဲ့ဂျူဒီယာကကမ္ဘာဖလားမှာဘလောက်အထိခြေစွမ်းပြနိုင်မလဲဆိုတာကျွန်တော်စိတ်ထဲမှာတလျက်တကားမှမရှိခဲ့ဘူးပါဘူး။လဲစီအသေးအတွက်ကစားတာကိုဘီလီစီရဲ့ဂျူဒီယာကိုယ်တိုင်နဲ့ပြောချင်နေပြီးအခုလည်းတကယ်ကိုထူးခြားကောင်းမွန်လုပ်ပြနေပါတယ်။သူကခေါင်းတိုက်ပြီးတော့လဲဂိုးသွင်းခဲ့ပါသေးတယ်။လူတွေပြောသလိုဘီလီစီရဲ့ဂျူဒီယာကိုကျွန်တော်ကစတင်မြေတောင်ပျောက်ပြီးခဲ့တာမျိုးတော့မဟုတ်ပါဘူး။သူကမူတာတွေကထိပ်တန်းကစားသမားတစ်ယောက်ပါ။ကမ္ဘာအကောင်းဆုံးကစားသမားတွေကတယောက်ပေါ်လို့ပြောကြားသွားခဲ့ပါတယ်။ဆက်လက်ပြီးအန်ဆယ်လော့တီကပဲကျွန်တော်တို့ကောင်းကောင်းကစားနိုင်ခဲ့ပါတယ်။ဟေတီတဲ့ပွဲစဉ်တုန်းကဆွဲဆောင်ရည်မျိုးကိုပြန်ပြီးပြသနိုင်ခဲ့တာကကျွန်တော်တို့ရဲ့ကြီးပန်းချက်ပါပဲ။အခုဘက်ကပိုပြီးပြည့်စုံတဲ့ကစားကွက်ဖြစ်ခဲ့လို့ကျွန်တော်ကပိုပြီးကျဉ်းကျပ်ပြီးပါတယ်။အခုတော့ဘရာဇီးအချင်းအတွက်တကယ်ကိုစစ်တို့ရှားစရာကောင်းတဲ့ရှုံးထွက်အဆင့်ကိုရောက်ရှိလာပါပြီလို့ပွဲပြီးမှပြောကြားသွားခဲ့ပါတယ်။ဒါပြင်ဟေတီတဲ့ပွဲစဉ်မှာဒုတိယလည်းမှဝင်လာပြီးအကောင်းဆုံးပုံစံပြနေတဲ့ဖုံးပေါက်တောင်ပန်ကစားသမားရိုချာကဒီနေ့ပွဲစဉ်မှာလည်းပွဲထွက်ကစားသမားနေရာကနေပါဝင်လာခဲ့ပြီးဘန်ဒီရဲ့ပထမဂိုးကိုဖန်တီးပေးနိုင်ခဲ့ပါတယ်။အသက်19နှစ်သားချစ်တဲ့ရိုချာကမနစ်ကအင်္ဂလိပ်ပရီးမီးယားလိမှာလည်းဖုံးပေါက်နဲ့အတူပုံစံကောင်းတွေကိုဇက်တိုက်ရရှိခဲ့သူဖြစ်ပြီးခုချီစွမ်းအရာဆိုရင်မကြခင်မှာပဲအသင်းတစ်သင်းမှာတွေ့ရဖို့ရှိနေပါတယ်။ဒါပြင်နျူကာဆယ်ကဘရာဇီးကွင်းတဲ့သူခူမာလက်ကလည်းသူကို2ဂိုးအထိဖန်တီးပေးခဲ့တာကိုတွေ့ရပါတယ်။ဒါပြင်ဒန်နီတို့ပြန်လဲပွာဝင်လာမှုနဲ့အတူဘရာဇီးရဲ့တောင်မတက်စစ်တွေကပုံပုံပြင်းပြလာသလိုအသင်းရဲ့အသက်သွေးလို့ဆိုရမယ့်မာဂွေယိုဂါဘရီယယ်တို့ရဲ့ခက်စေကြောင်းကပိုပြီးတည်နေတာကိုတွေ့ရပါတယ်။ဒီနေ့ပွဲစဉ်မှာဖလော်ရီဒါတောင်ပိုင်းကဘရာဇီးပြည်သက်တွေကွင်းလုံးပြအားပေးနေတဲ့ဘလုံးကွင်းတစ်ဝင်းလုံးစစ်လှုပ်ရှားသွားစီတာကတော့နီမာဂျူနီယာဖြစ်ပါတယ်။သူကပွဲကစားချိန်86မိနစ်မှာပြည်သက်တွေရဲ့အုံကျွတ်ကျွတ်တောင်းတောင်းပြပြလက်ခုပ်သားတွေရဲ့အတူကွင်းထဲကိုဝင်လာခဲ့ပါတယ်။ဒါကသူ့ဘက်တော့2023ခုနှစ်တောင်ပိုင်းသူ့ရဲ့ပထမဆုံးသောဘရာဇီးအတင်းအတွက်က
ကစားပေးတဲ့ပွဲလည်းဖြစ်ပါလေဒီနိုင်ပွဲကြတဲ့ကြောင့်ရှုံးထွက်အဆင့်မှာဘရာဇီးကအုပ်စုအရဲ့ဒုတိယရတဲ့အသင်းနဲ့ရေဆိုင်ရမှာဖြစ်ပြီးလာမယ့်တနင်္လာနေ့ဟူဆာဘာကစားမဲ့32သင်းအဆင့်ပွဲစဉ်မှာဂျပန်ဒါမှမဟုတ်နယ်သာလန်အသင်းတို့နဲ့တွေ့ဆုံမှုရှိနေပါလေနယ်သာလန်နဲ့ပဲဆုံဂျပန်အသင်းနဲ့ပဲတွေ့ဘရာဇီးအတွက်တော့ခက်ခဲကစားမဲ့အခြေအနေပါနယ်သာလန်ဆိုရင်ဘရာဇီးနဲ့တောင်သုံးကစားခဲ့တဲ့ကမ္ဘာဖလားပွဲတိုင်းအနိုင်ကစားထားသလိုဂျပန်ကလည်းဘရာဇီးရဲ့နောက်ဆုံးကစားခဲ့တဲ့ပွဲစဉ်မှာအနိုင်ကစားထားပါတယ်အဖွင့်ပွဲစဉ်မှာမော်ရိုကိုအသင်းနဲ့ဂိုးမရှိတေချခဲ့လို့ဝေဖန်မှုတွေခံခဲ့ရပေမဲ့ကမ္ဘာဖလား9ကြိမ်တိုက်တဲ့စကူးထားတဲ့ဘရာဇီးအသင်းကအခုဆိုရင်ဟေတီနဲ့စကော့တလန်အသင်းတို့ကိုအပြေးပြေးနိုင်ယူပြီးပေကိုမရှိ3ဂိုး6ဂိုးအထိပုံဖော်ထားနိုင်ခဲ့ပြီဖြစ်ပါတယ်ဂိုးသမားအလစ်စစ်ဘကာကကျွန်တော်တို့အထူးလိုချင်ခဲ့တာကနှောက်စစ်တလန်းနိုင်ဖို့ပါပထမဆုံးပွဲမှာကျွန်တော်တို့ကောက်ကောက်မကစားနိုင်ခဲ့တာသိပါလေဒါပေမဲ့နောက်ပိုင်းမှာတော့ပိုပြီးကောင်းလာခဲ့တယ်ခိုင်မာတဲ့နောက်တန်းကစားမှုအပြင်အသင်းရဲ့ရှေ့တန်းကလည်းတွင်းဂိုးလေးအများကြီးသွင်းနိုင်ခဲ့တာကအသင်းရဲ့ယုံကြည်မှုကိုပိုပြီးမြင့်မားစေတယ်လို့ဆိုပါတယ်အခုဆိုရင်ကျွန်တော်တို့ကဒီထက်မှကပိုပြီးတိုးတက်ကောင်းမွန်အောင်ဆက်လို့သွားဖို့ပဲလိုအပ်ပါတယ်လို့ပြောကြားခဲ့ပါတယ်ဘရာဇီးကယခုနေ့ကမ္ဘာ့ပြိုင်ပွဲရဲ့ချန်ပီယံစီးစမ်းမှာပါဝင်နေတဲ့အသင်းဖြစ်ပေမဲ့ခြေစမ်းပွဲတွေမှာကစားခဲ့တဲ့ခြေစွမ်းနဲ့အဖွင့်ပွဲတွေမှာမော်ရိုကိုကိုတေချခဲ့တဲ့ခြေစွမ်းတွေကြောင့်ဖိအားများစွာဖြစ်ခဲ့ရပါတယ်ဘရာဇီးကခြေစမ်းပွဲတွေမှာအသင်းငယ်တွေကိုဂိုးပြနိုင်ထားသလိုလက်ရှိမှာအနိုင်ယူထားတဲ့ဟေတီတို့စကော့တလန်တို့ဆိုတာကလည်းဘရာဇီးနဲ့ရှင်အတော့ကိုအားနေတဲ့အသင်းတွေပါဒါကြောင့်အန်ဆယ်လော့တီကသူတို့ရဲ့ခက်ခဲတဲ့အပိုင်းက32သင်းအဆင့်ရှုံးထွက်မှာစတင်မယ်လို့ဆိုခဲ့တာဖြစ်ပါတယ်အထူးသဖြင့်အသင်းတိုင်းစုစုမှုအားကောင်းပြီးခန်းစစ်ကလေတိုက်စစ်ကိုထွက်ဆက်ခြင်းအများပြောင်းတဲ့အသင်းတွေတွေ့ရင်ဘရာဇီးကအမြဲခက်ခဲတွေရှိပါလေရှုံးထွက်စစ်မှာတွေ့ရမယ့်ဂျပန်ရောနယ်သာလန်အသင်းမှာအဲ့လိုကစားတတ်တဲ့အသင်းတွေဖြစ်တာကြောင့်ဘရာဇီးရဲ့ကမ္ဘာ့ဖလားချန်ပီယံခီးချန်ကရှုံးထွက်အဆင့်ပွဲစဉ်တွေကပဲစတင်တော့မယ်လို့ယူဆရပါတယ်ယခုမြောက်ပေးတာကတော့ကမ္ဘာ့ချန်ပီယံဆုအတွက်ဘရာဇီးတို့ပြန်လာခဲ့ပြီလားဆိုတဲ့ရုပ်သံဆောင်ပါလေးပါအဆုံးထိကြည့်ပြီးခဲ့တဲ့အတွက်အားလုံးကိုကျေးဇူးပါဗျ